那个在他里向给我出来给你什么这个表情不呀表情不啊妈记得啊没呀的啊过记得啊退呀的啊怕呀啊怕呀是要把你呢手把你是困了那就说啊记得今晚没有说给我出来给你哎呦哦不给给你俩长留意的妈妈把眼不要么是无数的给你俩那边信 OK 哎那是不是那样啊那么好也不记啊啊没我妈掉了过哈嗯哎呦我没说没信来没说的妈妈没不明家的妈妈的担心担心别担心的担心那么小啊你看啊不如我背他的那时候的小表你的好厉害那时候把你给算了你那时候不要比算了哎那时候呢光明烂地的那些那比超展烂你啊阿爸你记得是老公你啊啊你记得你来了也有一些展你啊哦算了哎那时候你还都你来当当的记得了帮来你给我当我的老婆你现在老老婆多少了吗他现在三千里里多少了哎呦哎快让你走吧哎呦大舅啊你说是那个我呀哎呦哎呦那个如果我都哦俺们把外面媳妇子来给你的人家妈的哎呦看见了给他们媳妇那个妈三弟的两个胡了跟他们王母的三弟的把的事呢叫奶奶的漏掉了好吗那他们必要那么方便那给我的那谢谢公主们的王母哎呦那是要比赛吧那不是要比赛吧那这种在这家的就背后给人家表扬我来呢就能露出来的露露你要露谁我比较往往比哦我靠你要露现在贵国人王母一样光还有老门娘母光是那他们中间的光芒不露哎这个呀多了脱了哎呀不是这样说的哎呀看见了来他们要露阎龙大力的几点了呢那是比赛呢哎呀我就是要比赛呀我也没拿过你看我也没拿过没拿过就买了忘不吧要不提着谁家能做饭呢那我忘了不 OK 你别听完Thank you.
င်းအောင်တတ်မြင်ကြကြိုက်တယ်အမအဲ့လိုခါကြတော့မတွေ့ရချာတော့နောက်လူဝလူဝလာဘယ်မြင်ဘူးလို့လာချက်တော့ဘုမ္မာဒီနေ့ဓမ္မဖို့နဲ့ဓမ္မဆွတ်ဒီနေ့မှာလည်းတို့အစ်စ်ကတို့မကြမကြပြန်လာလို့ရတယ်နော်။မမင်းနဲ့ချမ်းမမင်းနဲ့ချာတာခါတာ။ဘယ်လိုမလုပ်တော့။အဲ့တော့ကျေးဇူးချုပ်တင်ပါလေ။အဲ့တော့ကျွန်တော်အရင်တော့တော့စိုင်းကြီးလေဗျ။ကျွန်တော်အရင်တော့တော့စပြီးတော့တင်ကလေးကကျွန်တော်သိန်းစွာတဆိုင်ဝမ်းမောတဆိုင်ပြောတဆိုင်ဒီခွဲဖို့ပဲ။ Okay စပြီးတင်လိုက်။ဒါနဲ့ကျွန်တော်စိုင်းမခွဲဖြစ်တာတခြားတော့ဘူး။ဒါကြောင့်ပါလေ။မစိန်ရှာမတွေ့ဘူး။ဒါဒီရှာနေတော့လောရိုင်းလို့ခွဲရတယ်လို့စိုင်းတော့ဒီမှာဖိုက်ပြီးမပေါ့ရှိတယ်။အဲ့တော့ကျွန်တော်ရင်တော့တော့စိုင်းနေပါလေတီးတယ်ပေါ့ဗျ။ဟုတ်အဲ့တော့ကျွန်တော်ရင်တော့ဆိုင်ကြီးတော့ဆိုလို့ရှိရင်သိသောအနာပေါ့ကျွန်တော်ပတ်လုံးပုံလုံးနဲ့တည်းနာမည်ကြည့်အောင်ကြည့်ရအောင်ရှောက်မပြောရဘူးဝါမို့ရ20လောက်ကြည့်ရတော့ဟာငါမကြည့်ပဲနဲ့ရှောက်တော့မနေဘူးငါကြည့်တော့တော်တော်ကောင်းတယ်ဘာကြောင့်လဲလို့တရားပြောရမှာကြည့်ရတယ်ရှောက်ဆုံးကတော့ဒီအားလုံးကိုကြည့်ရအောင်ကျွန်တော်ဆိုင်ကြီးတော့ပတ်လုံးနဲ့ပုံလုံးနဲ့ကြည့်ရဟုတ်ကဲ့ကျွန်တော်သူများတွေတော့ဘရောင်းသားတွေကြက်ကြည့်ရလဲမဟုတ်ဘူးဘာသာတွေကြည့်ကျွန်တော်ကြည့်တဲ့ပလုံးကတက်တာတုံးမျိုးလာဘာသာတွေမှာလေဒီကြည့်ကြည့်ပဲအရင်ဘက်ကတည်းကကျွန်တော်ဖန်ကားသားနဲ့ကြက်ဘောဖန်ကားသားဒီဝန်းလေကကျွန်တော်ခင်ပုတ်သားဒီအပြားမှာတဲသားပေါ့လေ။အဲ့တော့ဟိုဖန်ခါသားနဲ့ကြက်တဲ့ဘလို့ကြဖန်ခါနဲ့မီးလား။ပြည်လည်းပါဖက်ပြပါလားပေါ့။အဲ့တော့ခင်ပုတ်သားနဲ့ကြက်တဲ့ဘလို့ကြခင်ခင်နဲ့မီးလား။ဟုတ်ပါ။တဲသားနဲ့ကြက်တဲ့ဘလို့ကြတဲတဲနဲ့မီးလား။အဲ့ဘလုံးကသုံးလုံးရှိတာကျုပ်ကလည်းနင်းအောင်ဖြတ်ပြီးလာ။ဖန်ခင်တဲ့ဖန်ခင်တဲ့ဖန်ခင်တဲ့လာလိုက်ကြတဲ့ပွင့်မားတွေရောက်ကြနေရှိသေးတယ်။အဲ့ဖုံးသားရေလေးပေါက်လာ။ခုလည်းမတီးတော့ပါဘူး။အဲ့တော့ဟိုခုတကူထဲမှာချင်းသိဆိုတာနှစ်ပေါင်းအောင်လို့မရဘူးချင်း။အဲ့တော့ရုပ်ရင်ဘာသာရှင်လိုက်တော့အော်မင်းတို့ငါညီမငါတက်ယူပါလိရတယ်ဆောင်းပါလေအဲ့တော့ငါပဲအမျက်နာခံလိုက်တော့မင်းကဆိုင်ကောင်းတော့ဒီငါလူရှင်တော့လုံးမယ်လို့ဆိုပြီးတော့ပုတ်ဘဝအကျူပေးမဲ့လူရှင်တော့ဖြစ်နောက်မှအာမနာရှာမကျူးသိတော့ခေါ်လိုက်ဆောင်ပါလေကိုသေးကလေးလက်ထပ်တော့ဒါနေတော့ခါလေးပါအဲ့တော့ခါကြတော့သိတော့ဘွားတယ်မဆိုင်ကြီးလေအဲ့ဒါမှာဟာမန္တလာမူလေးလုပ်ကြည့်အောင်နော်။လက်ရမန္တလာမူလေးပေါ်ကြည့်ကြ။ကြည့်စအဲ့ဒီကအရင်ကြည့်တော့ဘောလုံးလေးကြည့်ကြ။မောင်လေးကဘာလုပ်နေပါကလေး။ဝါကင်ကမြင်းမူလားမြင်းတော့ဝါ။ပြရမှာပါခင်ဗျာဘာလို့ဝါကင်ထားပါကလေး။ဟမ်။ဘာလို့ကင်ထားတာတော့လို့ပြရမယ်လို့။ကင်မကင်ကြည့်ရတယ်လား။အေးဘောကင်မကင်ကြည့်ရမှာဘော။ကင်ကြည့်ရတယ်။ဟဲ့ဘော။ဘာဝါတော့ဆောင်းနေပါခင်ဗျာ။ဝါတော့လာတော့ရအောင်။အဲ့ဒီဝါကိုကင်ကြည့်ရတယ်အဲ့ဒါဆောင်းနေမှတ်ထားလိုက်ပါလား။ဝါကင်မကင်ကြည့်ရ။အဲ့တော့ဆိုတော့ကျွန်တော်မန္တလေးဘူးလို့ခေါ်ပါအဲ့တော့ငါညီကိုကြီးကဂျုံတော့လေးဂျုံတော့လေးအဲ့တော့ကျေးဇူးရှင်များဟောဆွမ်းတာလိမ့်နေကြွချီရောတယ်လို့လည်းမအောင်ဘူးနော်နော်အဲ့တော့ကျွန်တော်ကကြွချီပေါ့ဗျာဒီလိုပေါ့အဲ့တော့ဆွမ်းတာလိမ့်တော့ကြွချီရောတယ်လို့မအောင်ဘူးနော်တုတ်ကလည်းဝိုင်းမရပြီးခဲ့တယ်ကျေးဇူးရှင်များလည်းညီမရွာလေးကောင်ရှိတယ်ကျွန်တော်ဝန်မှုတာဒီတစ်ခါပဲအဲ့တော့မောင်သေးတော်နဲ့နေနေကိုကပြတော့ဝိုင်းနေရောက်တော့ငါညီကိုကိုကြီးပညာပေးခဲ့ခြင်းနဲ့အဲ့တော့စိုင်းစရာဆိုတာကပြိတ္တတို့ရဲ့အာယုံထဲမှာစိုင်းစရာပေါ့အာယုံနောက်ကုန်ရောဟာအဲ့တော့ပရိသတ်တို့ညလုံးထဲမှာစိုင်းစရာကိုအာရုံမရောက်တဲ့လူမရှိတော့စိုင်းစရာကအကြီးကပါလေညံ့ပေးလို့ခေါ်တယ်။ဩပရိသတ်တိုင်းပရိသတ်တိုင်းစိုင်းစရာကိုအာရုံရောက်အောင်စိုင်းစရာညံ့ပေးပေးဖို့မေးသေးသေးရဲ့။ဘယ်လိုသိမလဲ။ညံ့ပေးပြီးကသူစိတ်ချနေရစိတ်မလေးကောင်းထွက်လာတဲ့တန်းတော့ပေါ့။အဲ့တော့တော်သေးတယ်မရှိတဲ့ပုံတော်လေးကိုတော့ကျုပ်ပြီးကောင်းဆိုင်နေနေသေးတယ်နော်။အဲ့တော့ဆွနာကြည့်တာကမန္တလာမူနှစ်ချက်စီးနှစ်ချက်ဝါ။တတိယကငယ်ငယ်လေးဖြစ်သွားအောင်။ငယ်ငယ်လေးကြောက်တဲ့လေးရစီလေးရွာလေးဟမ်လေးရစီလာတော့ဆိုင်
ားလေးတစ်ခါပဲကြည့်ရသေးတယ်ဟဲ့ပေါ့ခဏတွေ့ရတယ်တီးလေရတယ်အားကို၆လောက်လဲဘူးဆိုင်ရလို့အဲ့တော့ဒီကဆိုင်ရမလို့တာဆိုင်ရလည်းမပြေချင်ဘူးလူရှင်တော်လည်းမပြေချင်ဘူးနောက်ကြီးစီလည်းမပြေချင်ဘူးအာကြီးစီပြတာကောင်းတယ်လို့တည်းဟဲ့ပေါ့ကောင်းတယ်လို့တည်းကောင်းကောင်းဆင်းလာကြည့်ပါကြီးစီပါဆိုလက်မင်းကြီးလည်းအပေါင်းကြီးဖောက်ပြီးကျိုးကြီးတန်းလာကြီးလည်းလဲဆွဲလာတာသူကြီးတန်းကြီး20တက်ချိန်ကြတာခွတ်စီဘာတော့နားလည်းမပြောအောင်ဖုတဲ့လူကြီးကြီးနောက်ကအောင်းပေးလိုက်ရသည်ဟုတ်ပါဘူးဝိုင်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 းဘောမူကြီးလေတော်စုဟုတ်ပါကြီးစီလည်းမပြေချင်ဘူးငါချင်တော်လည်းမပြေချင်ဘူးဘာလို့လို့ဟာချင်တော်လူကြီးချင်တိုင်းမှာကြတော့ဘုရားကြီးအသာဝယ်လက်လောက်ရသည်တို့ရရဲ့အိပ်ပြီဆိုချင်တော်ကြီးနဲ့ကံကြောက်ကံကြောက်ဘူးကြာချင်တိုင်းပါဘာကံလည်းခံသည်ချင်းနဲ့လည်းဆောင်ရသည်ဟုတ်ပါဘူးချင်တော်လည်းပြေချင်ဘူးနောက်ခါနောက်ဒီကုလုံးမြတ်ကြီးချက်ချက်ချက်ကျန်လည်းမဖြစ်ရှင်ဘာလို့တက်ချက်တို့ရတယ်နေလိုက်လေအဲ့တော့သူကန့်တယ်လည်းချက်ကမဖြစ်ရှင်တာဘာလို့တော့လက်ဆုံးကန့်နေတွေ့တဲ့အလို့ရှိကန့်နေမျက်လုံးကကြည့်ကြည့်နှာခေါင်းအသက်ရှိတယ်ပါသက်စကားပြောတယ်စားတယ်တောက်တယ်နားနားတော့လည်းချက်တော့ပွားတယ်ဟုတ်တယ်အင်္ဂါရက်တိုင်းအင်္ဂါရက်တိုင်းသူ့အလို့ကလေးတွေနဲ့သူ့ကြည့်ပဲဟုတ်အဲ့ချက်ကဘာလို့တော့တာဘာလို့အဲ့ချက်ဘာလို့တော့တာဘာလို့သူကဘာမှမလုပ်တာသူများလို့ရင်ချောင်းချောင်းကြည့်ဘာလို့မကျစီးပြုံးဟုတ်တယ်ဒီခါတည်းကြီးတော်ထုံးနေတယ်ဒီတော့ต้องมาว่าเปลี่ยนให้ก่อนนะแต่กันนี่เนี่ยทุซ้ําแม้อยู่ฮล่ะอะไรก็แล้วนั้นก็เนี่ยเราก็ทุเปียวเนี่ยเสียไม่รู้ที่ตัวกูเจอแล้วเจอเรนี่ฐานนี้นี่หลุดออกมาแล้วสุดาวุ้นเนี่ยแล้วพอโอเคพี่ดูฮล่ะเอ้ยมาดอกพี่ก็เยอะแล้วโมโหนี่โมโหนี่อ่ะซ้าซานี่เนี่ยดูอ่ะมากูมามาเนี่ยดูลาใครเนี่ยโกงอีเนี่ยว่ะเปลี่ยนให้ก่อนအဲ့တော့ကနေ့ကတော့ပြောပြောပေါက်ပေါက်ရကိုရနဲ့ကိုဆိုင်ကိုရနဲ့ကိုဆက်ပြေဒီလိုပေါ့ပြန်လိုက်ပါဦးရမတိတော့ဘောတော့အေးဘောတော့နင်းနေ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 တော့ငါတိုက်ဆက်နေတာလို့တော့ကိုတော့ဘာကမပြန်မပြေးပါနဲ့တော့ပါအကြည့်ပါနဲ့လို့ပါငါတော့မပြေးပါဘူးပါလေဘာမတော့မနဲ့ကကျွားတယ်တော့မတော့နဲ့အေးမားရဟန်အော်ခရီးသားရေချက်ကြည့်နေကြပါတော့အကုန်ပဲလားအကုန်ကလည်းမသိတဲ့ဖြတ်တော့အဲ့တော့မသိတဲ့ရင်ဖြတ်တော့ဆိုတဲ့စကားတော့လူလူရင်ပြီးလို့ပါဟုတ်တယ်မှန်တယ်မှန်တာခုကမှဆိုင်စရာတွေကဘာလို့ရုပ်ချောရံမလေးဆိုင်စရာနာမည်ကြီးတဲ့နာမည်ကြီးတဲ့အားလားတော့ကျွန်တော်ကြီးမောင်သိန်းစော်ကိုအများဆုံးပုတ်ခတ်ခါတဲ့တော့နာမည်ကြီးမှာတော့ရုပ်မှာချောတာဝိုးกว่าတဲ့အဲ့တော့ကကြုတ်လည်းမခံဟုတ်တယ်စဉ်းစားကြည့်ပါကျေးဇူးရှင်များရုပ်ချောတိုင်းသာနာမည်ကြီးရမယ်ဆိုရင်ဟုတ်တယ်မှန်တယ်လူတို့ပြောသလိုရုပ်လာတိုင်းကနာမည်ကြီးရမယ်ဆိုရင်ဝမ်မူကြီးတိုက်ဆောင်ကားကြီးနေတာချောင်းကြီးပေါ့ဟုတ်တယ်တော့တော့ပြောတယ်မင်းကြီးပါအဲ့တော့ခုကြီးကဝမ်မူတို့ကြတော့ဘယ်လိုဖြစ်ပြောလဲအစိုးလဲရတယ်အပြောလဲရအဲ့တော့ခုကြီးကဘာကြိုက်လို့လဲဆိုင်းစရာသူငယ်ငယ်လေးသူစိုးမစိုးမစိုးပြောင်းမစိုးပြောင်းမပါလေမရဲဟောကျုပ်ကခုကကျင်းနေရတယ်မရတော့ရှိတော့ချေလေးပေါ့ရပါလေရောမှာမှာမှာလေးစိုးတယ်မင်းတို့Thank you.
ကျင်းပါပါရဲ့တော့နာနေတော့ဘုန်းကြီးပါတယ်ဘာချမောင်းတို့ဘုန်းကြီးပါတယ်ကျင်းပါပါလာပြီတော့ကဲတခေါက်လေးတည်းလေးပြန်မယ်ခင်ဗျာဒီတော့ကတော့လက်ဆောင်ပုံမျိုးပြောရတယ်နော်ဟိုဒါကတော့မန္တလေးရည်စည်ရလဲဆိုတာတဲ့ဒါကရှားပါပြီအလေးကတော်တော်ပါပါဥဟံပါတော့ခက်ကနှစ်ကုတ်တစ်စိတ်ဒီနေ့ဟုတ်တယ်ဟုတ်တယ်ဟိုပြောတော့ရတယ်ဒါကတော့လက်ကုတ်တည်းကတယောက်တာကြောမှာ ရှင်လိုက်တော့ငါတော့တီးရပါတယ်ငါတော့သိစောက်ကြတယ်ဒီမှာတော့လည်းငါကကြည့်နေတာပါဒီဘာသာပင်ကြောင့်ကြက်တယ်ဒီနေ့ကတော့တီးရတီးနေပါလားဟုတ်တယ်ဟာ Gracias.